မင်္ဂလာပါအခုပြပြပေးသွားမှာကတော့အစားအစာဘေးကင်းလုံခြုံမှုနဲ့၎င်းရဲ့အရေးပါမှုအကြောင်းပဲဖြစ်ပါတယ်အစားအစာဘေးကင်းလုံခြုံမှုနဲ့၎င်းရဲ့အရေးပါမှုအကြောင်းကိုမြန်စီအခရီးဖေးစနန်ကွန်ဆော်တီမှပံ့ပိုးကူညီပြီးတော့အစိမ်းအောင်လမ်းမှစီစဉ်တင်ဆက်မှာဖြစ်ပါတယ်အခန်း1အစားအစာဘေးကင်းလုံခြုံမှုနဲ့၎င်းရဲ့အရေးပါမှုအစားအစာဆိုသည်မှာလူသားတဦး၏အသက်ရှင်သန်ရန်အဓိကလိုအပ်ချက်များထဲမှအရေးကြီးဆုံးအချက်တစ်ခုဖြစ်ပါတယ်။အစားအစာစားသုံးခြင်းမှရရှိတဲ့အာဟာရဓာတ်တွေဟာနေ့စဉ်လုပ်ငန်းဆောင်တာတွေကိုလောက်ကန်နိုင်စေရန်ကျွန်တော်တို့အတွက်လိုအပ်တဲ့ဆွမ်းအင်နဲ့အာဟာရကိုပေးဆွဲပါတယ်။အစားအစာတွေဟာလူအဖွဲ့အစည်းအတွက်ကြီးမားသောအခန်းကဏ္ဍမှပါဝင်နေပြီးအာဟာရရရှိကဘေးကင်းသောအစားအစာများကိုစားသုံးခြင်းဖြင့်ပျော်ရွှင်ချမ်းသာသောနေ့ရက်တိုင်းကိုပိုင်ဆိုင်နိုင်မည်ဖြစ်ပါတယ်။လူတိုင်းဟာဘေးကင်းတဲ့အစားအစာတွေကိုစားသုံးနိုင်မှုအခွင့်အရေးရှိပါတယ်။ထို့အတူလူတိုင်းကလည်းအစားအစာဘေးကင်းလုံခြုံမှုဟာဘာကြောင့်အရေးကြီးသလဲဆိုတဲ့မေးခွန်းကိုဦးစားပေးစဉ်းစားသင့်ပါတယ်။နှစ်စဉ်ကမ္ဘာတဝန်းမှာရှိတဲ့တန်းနဲ့ချီတဲ့လူတွေလူ၁၀ယောက်လည်းရင်တစ်ယောက်လုံးဟာအစားအစာကြောင့်ဖြစ်တဲ့ပြင်းထန်တဲ့ရောဂါတွေကိုခံစားနေကြရပါတယ်။အစားအစာများစားခြင်းမှဖြစ်ပေါ်လာသောရောဂါများကြောင့်နိုင်ငံဤကုန်သွယ်ရေးခရီးသွားလုပ်ငန်းများ၊ပြည်တွင်းစီးပွားရေးလုပ်ငန်းများကိုထိခိုက်စေရုံမျှမကနိုင်ငံတော်ရဲ့ကျန်းမာရေးဆောင်ရှောက်မှုစည်းရုံးများထောင်းကလူမှုစီးပွားပုံပြတိုးတက်မှုအခြေအနေများကိုပါနှောင့်နှင်းကြံ့ကြာစေနိုင်ပါတယ်။အစားအစာဘေးကင်းလုံခြုံရေးဟာကမ္ဘာလုံးဆိုင်ရာပြဿနာတစ်ခုဖြစ်ပြီးတစ်ကမ္ဘာလုံးမှာရှိတဲ့လူဦးရေကလည်းတချိန်တုန်းတိုးမြင့်နေသည့်အတွက်ရခိုင်ကတည်းကပုံမှုအရေးကြီးဆောင်ရွက်ရန်လိုအပ်လာပါတယ်။ဒါကြောင့်အစားအစာဘေးကင်းလုံခြုံမှုဟာလူတိုင်းပါဝင်ဆောင်ရွက်ရမယ့်တာဝန်ဝတ္တရားတစ်ရပ်ဖြစ်ပါတယ်။အခန်းနှစ်အစားအသောက်များကြောင့်နာမကျန်းဖြစ်ရခြင်းအကြောင်းရင်းနှင့်ကာကွယ်ရေးနည်းလမ်းများအစားအစာမှတဆင့်ဖြစ်ပေါ်သောရောဂါလက္ခဏာများအစားအသောက်ကြောင့်ဖြစ်သောရောဂါများသည်ကမ္ဘာတဝန်းရှိပြည်သူများ၏ကျန်းမာရေးအတွက်အရေးပါသည့်စိုးရိမ်စရာအခန်းကဏ္ဍတစ်ခုအဖြစ်ရှိနေပါသည်ဘေးကင်းလုံခြုံမှုမရှိသောအစားအသောက်သည်ကျန်းမာရေးကိုချိတ်ချောက်ယုံသာမကနိုင်ငံရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးတွင်လည်းနှောင့်နှေးစေသည့်အဓိကအကြောင်းရင်းဖြစ်ပါသည်အစာအစာကြောင့်ဖြစ်သောနာမကျန်းမှုများသို့မဟုတ်အစာအစိတ်တင်ခြင်းဆိုသည်မှာအစာအစာကိုထုတ်လုပ်နေစဉ်သော၎င်းဘေးဖြစ်စေနိုင်သောအနုဇီဝပုံမှန်များပါဝင်သောအစာအစာကိုစားသုံးမိခြင်းသော၎င်းသူတို့မှသင့်ထုတ်လုပ်သည့်အစိတ်ပါသောအစာအစာကိုစားသုံးမိခြင်းသော၎င်းဘေးဖြစ်စေသောပုံမှန်များမှစားသုံးသူ၏ခန္ဓာကိုယ်ထဲတွင်ထုတ်လုပ်သောအစိတ်ကြောင့်စားသုံးသူနာမကျန်းဖြစ်ခြင်းဟုဆိုလိုပါသည်ဖြစ်နိုင်သောလက္ခဏာများမှာဝမ်းပြက်ဝမ်းလျှော်အစာအစိတ်တင်ခြင်းမူးဝေခြင်းအော့အန်ခြင်းဖျားနာခြင်းခေါင်းကိုက်ခြင်းအစာစားခြင်းကိုရောနေစေခြင်းကျွတ်သားများနာခြင်းရေထဲခန့်ချောက်ခြင်းတို့ဖြစ်ပါတယ်။ကာကွယ်ရည်နည်းလမ်းများကောင်းမွန်သောစိုက်ပျိုးရေးအလေးအကျင့်များကိုလိုက်နာခြင်းကောင်းမွန်သောတကူရည်တန့်ရှင်းမှုအလေးအကျင့်များကျင့်သုံးခြင်းယုံကြည်စိတ်ချရသောရောင်ချသူထံမှဝယ်ယူခြင်းအစာအစာများကိုတန့်ရှင်းစွာထားခြင်းမချက်ပြုတ်ရသေးသောအသားစိမ်းငါးစိမ်းများနဲ့ချက်ပြုတ်ပြီးစားအစာများကိုခွဲခြားထားခြင်းအစာအစာများကိုကြက်အောင်ချက်ပြုတ်ခြင်းတင့်တော်သောအပူချိန်တွင်သိမ်းဆဲခြင်းတန်ရှင်သောရေလက်ဆက်သောကုန်းကျဲများကိုရွေးချယ်ခြင်းဖြစ်ပွားနိုင်သောအခြေအနေအကြောင်းအရာများကိုသတ်မှတ်ခွဲခြင်းစိတ်ဖြာမှတ်တမ်းတင်ခြင်းအခန်းသုံးအစာအစာတွင်အန္တရာယ်ဖြစ်စေသောအရာများနှင့်ကာကွယ်ရေးနည်းလမ်းများစိတ်မချရသောအစာအစာများသည်ယင်းတို့တွင်ပါဝင်နေသည့်အနုဇီဝပုံမှားများနှင့်ထွက်ရှိသောဓာတုအစိတ်တော်များကလူများကိုရောဂါများနှင့်နာမကျန်းမှုများဖြစ်ပွားစေပါသည်အစာအစာဆိုင်ရာဘေးအန္တရာယ်အုပ်စု၄ခုမှအနုဇီဝဆိုင်ရာအန္တရာယ်ဓာတုအန္တရာယ်ရုပ်ပိုင်းဆိုင်ရာအန္တရာယ်ဓာတ်မတည်မှုအန္တရာယ်တို့ဖြစ်ပါတယ်အနုဇီဝဆိုင်ရာအန္တရာယ်ဖြစ်စေတဲ့အကြောင်းရင်းများဇင်းမြစ်များအနုဇီဝဆိုင်ရာအန္တရာယ်များသည်လူကြံမာရေးကိုထိခိုက်မှုအကြီးမားဆုံးသောအန္တရာယ်များဖြစ်ပါတယ်အန္တရာယ်ရှိသောသို့မဟုတ်ရောရောဂါပိုးဖြစ်စေသောဇီဝသက်ရှိများအစားအစာသို့ဝင်ရောက်သောအခါတွင်ဇီဝဆိုင်ရာအန္တရာယ်များဖြစ်ပေါ်လာပြီးစားသုံးသူများအတွက်အစားအစာဘေးကင်းရေးဆိုင်ရာအန္တရာယ်ရှိလာပါသည်ဇီဝဆိုင်ရာအန္တရာယ်များသည်ပတ်ဝန်းကျင်သို့မဟုတ်သဲယူပို့ဆောင်ခြင်း၊ကင်တွယ်ခြင်း၊စီမံဆောင်ရွက်ခြင်းနှင့်တိုးလောင်းအတွင်းညဉ့်ညံ့မှုများမှာကုဆတ်ခြင်းတို့မှာဖြစ်ပေါ်နိုင်ပါတယ်အနုဇီဝပုံမှားများမှာအစားအစာထုတ်လို့ရတွင်အသုံးပြုသည့်ပုံမှားများအစားအစာပိုသူခြင်းကိုဖြစ်ပွားစေတဲ့ပုံမှားများစားသုံးသူကိုယောဂအပြည့်အဝဖြစ်စေနိုင်သောအန္တရာယ်ရှိသောယောဂပုံများဖြစ်ပါတယ်ဇီဝဆိုင်ရာအန္တရာယ်ရှိပုံမှားများနဲ့တွေ့ရများသောအစားအစာထုတ်ကုန်များမှာအောက်ပါအတိုင်းဖြစ်ပါတယ်ဘက်တီးရီးယားဆာမိုနဲလာကြက်ဥမတန့်ရှင်သောရေမကြက်တကြက်အသားများStearorius အသားများမတန့်ရှင်သောအစားအစာကင်တွယ်မှုအလေးအထားများပူတင်ခရင်ပါသောပါမုံများ Ecoline မတန့်သောရေအစားအစာကိုစနစ်မကျကင်တွယ်သူများမတန့်ရှင်သောမြေကြီးမှထွက်ကုန်များနွားနို့ Listeria နှုတ်နှင့်နှုတ်ထုတ်ကုန်များအသီးများမကျက်တကျက်ကင်ထားသောအသားနှင့်ငါးများ Clostridium botulinum ကတော့စီသွေးဘူးလက်လုတ်ချင်မှတ်များမှတွေ့ရှိနိုင်ပါတယ် Virusတဲ့ရောင်တဲ့ဝါအိနဲ့ဤယောဂရှိသူဤမစင်တတွေးမှတစင်ယောဂဖြစ်စေနိုင်သောပုံမှန်ပါသောရေနှင့်အစာအစာများကပ်ပါးကောင်များတိနီယာဆိုလျံကောင်းစွာမချက်ပြုတ်သောဝတ်သားတိနီယာဆိုချင်နေတာကိုတော့ကောင်းစွာမချက်ပြုတ်သောအမဲသားမှတွေ့နိုင်ပါတယ်မှုများအပလာတောက်စင်ဆိုးဆွသောအခြေအနေများမတန့်ရှင်းသောပတ်ဝန်းကျင်တို့မှတွေ့နိုင်ပါတယ်